စီးပွားရေးတစ်ခုလုပ်တော့မယ်ဆိုရင်မဖြစ်မနေသိထားတတ်တဲ့တပြူသုံးလုံးရှိပါတယ်ဟူဘသူ့ကိုရောင်းပါလဲ what ဘာကိုရောင်းပါလဲ why သူတို့ဘာလို့ဝယ်ရမှာလဲဆိုတာပါဒီ post မှာပထမတပြူအကြောင်းကိုကျွန်တော်ရှင်းပြပေးပါမယ် who ဘသူ့ကိုရောင်းပါလဲလာဝယ်ရင်တော့လူတိုင်းကိုရောင်းပါတော့ဟုတ်ပါတယ်ဒါပေမဲ့ဘသူတွေကိုအဓိကရောင်းမယ်ဆိုတာမျိုးသိရပါမယ်ကျွန်တော်တို့စီးပွားရေးဟာကန်ဆော့စီရောင်းမယ်ဆိုပါတော့ plan နဲ့ထုတ်ပို့မှုပုံစံအကြောင်းတွေကြော်ညာဒီဇိုင်းဒီ contest အရေးသွားနေတဲ့ဒီဈေးနှုန်းတွေဟာလူငယ်တွေဒါမှမဟုတ်ရုပ်ရှင်ကြိုက်တဲ့သူတွေဂိမ်းဆော့နေတဲ့သူတွေအကြိုက်ကိုလုံးပါလားဒါမှမဟုတ်လို့ရှိရင်လူကြီးပိုင်းဖြစ်တဲ့ဒီကျန်းမာရေးနဲ့ဘာသာရေးတိုင်းရင်းဆေးတွေတဘောဆေးဝါးတွေကိုစိတ်ဝင်စားတဲ့သူတွေအကြိုက်ကိုလုံးပါလားဒရာဖက်ကိုပို့ပြီးတော့ဖန်တီးတဲ့လေဖန်တီးပြီးတဲ့ကြောင်ကြတွေကိုသူတို့စီပြတဲ့အခါမှာလည်းပန်းချံရုပ်ရှင်ရုံတွေလိုနေရာမျိုးတွေနဲ့ဆေးရုံဆေးခန်းလိုနေရာမျိုးတွေဘယ်မှာသွားပြတာပူရောင်းရမယ်ထင်ပါတယ်လေ Facebook ပေါ်မှာ post တင်မယ်ဆိုရင်လည်းဘသူကြိုက်တဲ့အရေးသားနဲ့တင်ပြမှုပုံစံကပူရောင်းရမယ်လို့ထင်ပါတယ်လေကျန်တဲ့စီးပွားရေးလုပ်ငန်းတွေမှာလည်းဒီလိုပါပဲဘသူ့ကိုရောင်းမှာလဲဆိုတာကောင်းကောင်းသိရပါမယ်အဲဆိုကိုရောင်းမဲ့သူတွေရဲ့အသက်အပိုင်းချာကြားမှာနေရက်ဝင်ဝင်နဲ့နေထိုင်မှုပုံစံသူတို့ရဲ့စိတ်ဝင်စားမှုတွေကိုသိကိုသိရပါမယ်အဲ့ဒီချက်တွေကိုများများနဲ့ကောင်းကောင်းသိလေသူတို့ရဲ့ခက်ခဲတွေလိုအပ်ချက်တွေကိုများများသိလာလေဖြစ်ပြီးတော့တင်ဖန်တီးတဲ့ကြော်ညာတွေကလည်းသူတို့ပုံမှာပို့ပြီးတော့ဆွဲလန်းညှိတွယ်စီမှာဖြစ်ပါတယ်နောက်နေ့မှာနောက်ထပ်တစ်ပြူတစ်လုံးဖြစ်တဲ့ဘာကိုရောင်းမှာလဲဆိုတာလေးကိုထပ်ပြီးတော့တင်ပြသွားပါဦးမယ်ခင်ဗျာကျေးဇူးတင်ပါတယ်